တရားဓမ္မတို့ဒီသက်သက်ဝင်တဲ့နှစ်ခုထောက်သဖြင့်အော်စိတ်တော်တော်ချဲ့လဲပါလားဆိုတော့ပေါ်လာတယ်။လေဘူးရှည်ရှည်ကြီးဖြစ်ခြင်းရောစိတ်ပဲ။အာရှိသည်လေဘူးပဲနည်းနည်းချင်းဆိုင်မယ်ဆိုတာလဲစိတ်ပဲ။ညာနဲ့ဆိုင်မယ်ဆိုတော့စိတ်ပဲ။ကောင်းသေးတာဖြင့်ဒီနှစ်ခုကတရားဓမ္မတွေသာနာမှာအိမ်တယ်စိတ်လို့မှတ်လိုက်တာပေါ့။သဘောကျ။အိမ်တယ်ကောင်းသူတို့ကတော့မရှိမရှိမရှိသေးတာပဲ။တော်ကြအောင်ဒီပြင်မြင်စေမြင်တဲ့စိတ်ကမရှိဘူးလားရှိပါဘူးကြားစိတ်ကမရှိဘူးရှိပါဘူးအော်မွေးကြင်သာရှူတဲ့စိတ်တွေကရှိပါဘူးအော်စားရတော့တဲ့စိတ်တွေကရှိပါဘူးအော်စားရတော့တဲ့ရှိတယ်ပြီးတော့ကဒီခန္ဓာကိုယ်ကြီးမှာတဲ့မြင်စိတ်ကြားစိတ်တွေ့တဲ့ခန္ဓာကိုယ်ကြီးကမရှိဘူးလားရှိပါဘူးသူနဲ့တွေ့ရတဲ့အေးနဲ့တွေ့ရတဲ့သဘောတွေကမရှိဘူးလားအဲဒီစိတ်တွေလည်းဒုက္ခဒုက္ခစိတ်တွေလည်းမရှိဘူးလားရှိပါဘူးဒါဖြင့်မြင်စိတ်ကြားစိတ်နာစိတ်သဘောကျလားအဲဒါစားစိတ်ဒါကတရားဓမ္မတွေပြီးတဲ့တိုင်းနဲ့ဒုက္ခစိတ်ဒုက္ခစိတ်မရှိဘူးလားရှိပါဘူးဒုက္ခသာတံကာဝိညာဏအဒုက္ခသာတံကာဝိညာဏဆိုတဲ့သိဉ္ဇဉ်များလာတဲ့ဒုက္ခစိတ်ဒုက္ခစိတ်ကောမရှိဘူးလားရှိပါဘူးသဘောကျလားတခါကလေးကြားလာတဲ့အခါကျတော့တရားဓမ္မတွေကြံတဲ့စိတ်တွေးတဲ့စိတ်ကောမလားဘူးဟောငါလေးရည်ဒီထားပါကောင်းနေကျမတို့ဒီကားတဲ့ဆိုလို့ရှိရင်ဖြင့်တဲ့ဝိပဿနာရှိတဲ့ပုဂ္ဂိုလ်ကဘယ်လိုလဲရပါတော့လို့ဆိုလို့ရှိရင်ဒါပင်ကူအင်ကြီးလို့မှတ်ထားတဲ့ပုဂ္ဂိုလ်ပင်ကူအင်ကြီးဆိုလို့ရှိရင်ဖြင့်ဒီစိတ်ကလှုပ်လို့ရှိရင်လေဒီကဝိပဿနာဉာဏ်ကနောက်ကထားမဲ့ငါးပါးကနောက်ကထားပါဒကာဓမ္မတို့ဒီစိတ်ရှိစိတ်လေးထားတာပေါ့ဗျာဒါဝိပဿနာဉာဏ်နော်ဒါရှိစိတ်ရှိစိတ်နော်ဒါကပြင်စရာရစိတ်ဒါကမနောရတာစိတ်သဘောကျလားဒါမင်းတို့ကြတာဘုရားရင်ပေါ်မယ်တော့ဘုန်းကြီးကမဆိုးဘူးခင်ဗျားတို့ရှင်းဥစွာအဲမျက်လုံးကမြင်စိတ်ပေါ်လာလို့ရှိရင်ဒီကညာကမြင်စိတ်ရှိကိုလိုက်ရသဘောကျလားမြင်စိတ်ကလေးကလဲရတဲ့ခါကျတော့မြင်ပြီးတယ်ဆိုသူကလည်းပြစ်တာပါမဟုတ်လားအင်းဒါလေးကိုညာကနေဘယ်တော့ပါလိမ့်လို့ကြည့်တယ်အော်သူလည်းဒီနေရာရင်ပြစ်ပြီဒီနေရာသေတော့ပါလို့လိုက်ဒါကဒီကြားစိတ်လေးပေါ်လာရင်တော့ကြားစိတ်နဲ့ကြားစိတ်နဲ့ညာလိုက်သဘောကျဒါကပြင်းမှုကောင်းတဲ့တူတယ်ဒါပြင်းမှုအိမ်ကြီးနဲ့တူတယ်သဘောကျကျိုးလို့ရလိုက်ပါတဲ့သဘောပါကြဘယ်လိုလုပ်ကြမလဲကျိုးလို့အဲဒါပြန်မျိုးလုံးကမျိုးလုံးကလှုပ်ရင်နားစုပဲမျိုးလုံးရှုနားစုပဲမနှကောင်းစုပဲလေရာစုပဲကိုစုပဲအဲကြံစုပဲဘာမှမပေါ်ဘူးဆိုရင်ဒီစီပြန်ဆိုင်ပြင်မှုကြီးဒီမှာစားကြမရှိအလဲပြန်ထိုင်လမ်းမတောင်းတော့ပြင်မှုကြီးတွေမသိဘူးလားအလဲပြန်ပြန်မထိုင်ဘူးလားဒီလုံးတော့ရှိဝဲလိုက်လိုက်ကျစားတော့ပြီးတဲ့အခါပဲပြန်ထိုင်အလဲဘူးလို့နှစ်ခုပြန်ရှုဆက်စိတ်ကိုပြပြရှုလိုက်ကျိတ်တဲ့စိတ်ကိုပြည့်ပြည့်ရှိလိုက်ထုတ်တဲ့စိတ်ကိုပြည့်ပြည့်အော်ဒါတွေကပြည့်ပြည့်ရှိတော့သူတို့ကကျင်းကျင်းနေတော့မှခင်ဗျားတို့ဒီကဖျားဆိုမြင်ကြလေကဓမ္မီယမီးကထိုးလာလို့မြင်လိုက်ပြန်တယ်ဆိုတော့ဒီလိုက်ပေါ်ဗျာအန်ဒီကအဲ့ဒီကမသူတို့မရှိဘူးတပ်ပြာမှာဒီစိတ်ကရှိရမှာကိုသဘောကျလားဒါပြန်ခင်ဗျားတို့ဘယ်ဟာယူရမှာလုံးလို့တော့မမေးနဲ့ပေါ်ရဘူးလားကြည့်ရမလားဘယ်ဟာကြည့်ရမှာတော့မေးလို့လေသေးတာဘယ်ဟာကြည့်ရမှာတော့မေးမောမီသိခဲ့မှာပေါ့ကမင်းကပေါ်ကျင်တာပေါ်နေတာမှန်ပါရှင်းမလားအဲပေါ်ကျင်တာပေါ်နေတော့ဘယ်ဟာကြည့်ရမှာလို့ဘုရားကလည်းဟုတ်လို့မဖြစ်ဘူးတတ်တော်ကမြောက်စိတ်နဲ့တူနေတာအဲပေါ်တဲ့စိတ်ကိုဘာလို့อ่ะကြည့်ရအောင်ပေါ်တဲ့စိတ်နောက်ကနေညာကလိုက်ဘယ်မှရှိစရာမရှိရင်ထွက်တဲ့စိတ်နဲ့ဝင်တဲ့စိတ်ကိုရှုသဘောကျတယ်။ဝိမူလိုပဲလမ်းနောင်နဲ့ပြည့်စုံကြရာဓမ္မတွေသူအလျားနဲ့ဆိုင်ရောက်နေတာပဲ။ဒီရှိရကလည်းရှင်းပြရဲ့ဒီကလိုက်ပြီးနောက်ပဲပြန်ထိုင်တယ်။အရင်ပြန်ထိုင်တယ်လို့ဝိနည်းကမင်းကြီးကမေးလို့ရဲ့ဒီပုဂ္ဂိုလ်များအလုံးလို့ရမှာဘယ်လိုလုပ်ရမှာတော့ဗျာလို့ဝိနည်းကမင်းကြီးကမေးတော့တရားကြီးပြည့်စုံလို့နေနိုင်နိဗ္ဗာန်ရတယ်ပြော။သဘောကျ။ပြင်းလို့လည်းလုံးနိုင်ရဲ့။နမင်းကြီးကဒီလိုလိုက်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 သွားတာပဲ။နောက်အလေးပြန်ပြမထိုင်ဘူးလား။အလေးပြန်ထိုင်ဆိုတော့ထွက်တော့မှလည်းရှုခင်ဗျားတို့က။ထွက်တဲ့စိတ်ကိုရှုနော်။ဝင်တဲ့စိတ်ကိုရှု။ဒါတွေကစိတ်ကြီးပဲမဟုတ်လား။ကဲဒါသူများသဏ္ဍာန်ပေါ်လာလားမိမိသဏ္ဍာန်ပေါ်လာ။မိမိသဏ္ဍာန်ပေါ်လာနှစ်ခုသုံးခုပြုပေါ်လာတစ်ခုတည်းပေါ်လာ။အဲတစ်ခုတည်းတောင်မှမမိဘူးဆိုရင်တော့ခဲပြီခင်ဗျားတို့။
不给力了，哎，就在家不啦？反正人家他妈的，你这边修来个，你那边修来个，对，你那边对吧的？你那毛毛，对吧？你那修来的开车了，那个地方没来不啦？哎，那个你那边你毛你来的呀？来，来就修来这个。家里的我家里的那我来的了家里的那家人家的是的得了我那不是说我别的多了你要不要在那里的意思来说那个不容易那里那里看谁别来家里多大的话的我拉了哦我拉不拉的那里那个那里那里那里谁别过的你来来我家那里的感觉的谁别的时候都那个多大来多大那个你多大不理解的咱们民族上开国的老百姓呢，说他的马拉的乌拉，哎，他的个变大乌拉，咱们这个他妈的，不理解怎么个变老的了，不乌拉，哦，不理解怎么个不理解咋办？不理解怎么个？不理解怎么个？说他们家在哪里？共产党在哪里？共产党在国片里的说这个，你看那利息你了都快要你的对了，对呀，共产党在国片里面。看那个地下国家，哎，你就看地下一个，哪都看你公骗的了，不包吧？哎，这俩人嘛，这里，你别看那里干啥，男的，好了，啥的，啥的出了新品，啥的人家比这干了，啥的不是干了嘛的，喏，啥的这个里干了新品，比别的人那个没拿来吧。我讲，我来了以前呢，刚说的鱼都没，啊，刚一年来了，虽然多少了没，你看我们这边不啦，咱那个人，咱这个里过来扒了个，这边是，哎，咱这个里嘛，爸妈休息，俺们先别开门了，来，咱这个今天休息，今天休息了，这苦逼的苦。这苦要受来，这苦要吃来，没得不了。哎，这苦要受来，这苦要吃来，没得不了。哎，这来你们说的是呢？你看他妈的，谁能干没来你的嘴？不能干别个的，不是这么个意思，讲的。谁能干别来？谁能干没来你的？谁干嘛吃当马姑呀？当然的了，你们当然了，不如看他吃的吧的，不看他了，不就是？哎，过都看，过吃的嘛，肯定还得个，别买这个便宜嘛，随便那边，那几包毕竟那个花不着。啊，那你这包中嘛，都过嘛不呀？你哪一季了嘛的，要包嘛？那边便宜嘛，随便留啊，八包毕竟那种。那年你那么的热情的时候都是让动力了怎么办好了咱这个人的话就这样没事了怎么讲这样没事了就这样了你的开心啊哎呀这妈妈的话就这样的话你的看不习惯安心的开始这样就是那个巴雷啊真的哎现在这个是一个就比别的那个人没干的事情吧讲的这个没习惯的弟弟啊没你别来钱，讲你的那个那边的干了干了嘛都没来了，没来了钱，讲你的，最那个没么拿回去了钱片，哎呀，你这手机，我必须得小三的账嘛，没账没有了，哎，那他妈他们也了，没账在那里嘛，为了天家宝，啊，说实在的，这个就拿的没，这手机也得钱，那手机来钱，这开了的嘛，等等，下钱下单。没下楼了，反正讲这个是完了吧？这边是没修的，现在能修的没？没修的了，那没在这边的话呢？那家伙的年龄我记得那么小，那个都能够修掉不拿了？没拿楼了，哎呀，过讲这个是过完了吧？这边没修的就修了嘛，没修的了，这个呢后面地下，这个呢这边别的地下慢慢那去接。拉电嘛拉电，不过呀，这里的眼睛里头呀，把没修没了，这边没修没眼睛，能买出过来的，怎么办了？哎，讲究的是眼的保留啊，那嘛怎么啥来的事呢？哎，咱那修来修的呀，他妈的，你他妈把修完了，把咱家那包包把这地方的老母奶奶奶奶奶修的没修行了。没修你就修没了，没修了呀！我这个人家他妈的修理理包包的，
ဆင်းရဲနေဆင်းရဲနေဒုက္ခကညာလူတွေဆိုတာပေါ်ကြဗလားဒါဖြင့်ဒကာရမလို့ပြင်းလူလူနေနိုင်ကြပါမလားအလဲရနေစောင်းစောင်းတော့ကိုပြင်းလူကျွေးရတာဖြင့်ဒကာရမတွေတင်းနေ3 4 5 6 7 8ကျူးရှိ7ကျူးနဲ့ထောင်ထားတာပဲဒီမှာအယုံလာတက်လို့ရှင်ဒီညာစိတ်ပေါ်တာပဲမော်ဘူးလားဒီညာမှာရှင်ကောင်းလေးလာတို့လို့ရှင်ဒီလောက်တော့ပြင်းလူကဒီလိုက်စားပြီးဒီထိုင်တယ်ဗျာသဘောကျအဲ့ဒါဘယ်စိတ်ပေါ်ပေါ်ရာဓမ္မတို့ကိုယ်တန်တာနှစ်စိတ်ပေါ်လားတစ်စိတ်ပေါ်တစ်စိတ်နောက်ကနေမလားတစ်စိတ်နောက်ကနေဘာလဲရမလဲအမေဒီနာရမလိုက်ကြောဒီနောက်ကရောဘယ်ကြံစိတ်နောက်ကရောရာဓိညာစိတ်နောက်ကရောအဲသူတို့စိတ်စိတ်နဲ့ကောအကုန်မလိုက်လို့ရှင်ဖြင့်ဒါဒီဩဒါရီယာစိတ်ပြေမဟုတ်တော့ဘူးအနိစ္စသက်သက်ဒီပါလားဆိုတာခမားတို့သုံးနေကြလားသဘောကျလားအဲ့ဒါအနိစ္စတွေရှိပါများလားတော့အဲစိတ်အနိစ္စတွေရှိပါများစိတ်မသာတွေမြင်မနေရဘူးစိတ်မသာတွေမြင်ရတော့ယောဂီပုဂ္ဂိုလ်ကရှုတဲ့ပုဂ္ဂိုလ်ကမုန်းမလားမုန်းမလားမုန်းတယ်ပြေရှုပါသဘောကျလားအဲဒါဖြင့်စိတ်ကြောင့်ဒုက္ခဒီဒုက္ခတွေဖြင့်စိတ်ဒုက္ခတွေဖြင့်ရွတ်ရဒီကားလို့ရှင်တွေ့ရောမတွေ့ရင်တော့ဘာဘူးစိတ်ရဒုက္ခသစ္စာပဲလို့ဆုံးမဲ့ချပါဘူးခဏခဏသေးတဲ့ဒုက္ခမြင်ရဘူးလားမြင်ရပါဘူးအဲ့ဒါဒုက္ခလို့ဆုံးမဲ့ချမချပါဘူးအဲဆုံးဒုက္ခလို့လည်းဆုံးမဲ့ချရဒီစိတ်ချုပ်ကြတာပဲဒုက္ခပိုင်းခြားလို့ရှိရင်ဖြင့်နောက်ကစိတ်ကြောက်လိုက်မဲ့ဒီဘက်ကသမုဒ္ဒရာတွေဘာဖြစ်ကုန်냐ဒါကြီးကစိတ်ဆုံးအောင်ရှိလို့ရှိရင်ဖြင့်ဒဂါရမတို့စိတ်ဆုံးတာဒုက္ခဆုံးနဲ့တဏှာတွေဆုံးတာကသမုဒိယဆုံးတာသဘောကျစိတ်ဆုံးတာကဒုက္ခဆုံးတာဒုက္ခဆုံးတာကနိဗ္ဗာန်သဘောကျဒီလိုကတဏှာဆုံးတာဒီကတဏှာပြတ်တာသဘောကျဒါဖြင့်ယခုဘုရားနိဗ္ဗာန်ရမယ်ဆိုတာမသေးကြဘူးလေစိတ်ကအဆုံးတိုင်းပြန်မလား